ီကားလုတ်သားတယောက်ဆိုရင်စိုက်ကားနေနေသူစိုက်ကားပေါ်မှာနေဆုံသွားတာမျိုးပေါ့နော်နေရမ်းပူတဲ့အပူချိန်ကြောင့်နေရမ်းပူတဲ့အချိန်မှာကိုကျွန်တော်နှလုံးစီးကြိုတွေးတိုးပေါ့နော်ကြောက်ကတ်တချို့ကြတော့ယောဂအခန်းရှိနေတဲ့လူတွေဒီအရန်နေပူတဲ့နေရာတွေကိုဒါမတော်သင့်ဘူးပေါ့နော်အရန်နေပူပြင်းတဲ့အချိန်ကိုမတော်သင့်ဘူးအဲ့တော့ဒီအချိန်တွေကတို့ဒီကောအကုန်အဲ့ဒီကနေပြီးတော့မေလတလာလုံးတလာလုံးကနေပြီးတော့မှတခါမေလဒီဂျွန်လဆန်းအောင်အထိမုတ်တုံဒီဝင်လာတဲ့အထိပေါ့နော်အဲ့ဒီအထိကိုတော့ဒီအပူချိန်ကမြင့်တက်နေမှာမြင့်တက်နေမယ်ဆိုတော့ဒီကာလတလာပေါ့အခုဧပြီလတလာရဲ့မေလတလာရဲ့ဒီနှစ်လမှာတော့ကျွန်တော်တို့အပူချက်ပြီးတော့ရင်ဆိုင်နေရအောင်ပဲဒါတွေကိုတတိထားအောင်ပဲစမားတို့စီဘောเนาะဒီလိုမျိုးဒီအပူကြောင့်ဖြစ်တဲ့ဟိုပေါ့အရေးပေါ်ခိဆိုင်နဲ့ပတ်သက်ပြီးတော့ဆက်သွယ်လာတာမျိုးတွေကြုံရတာအမ်ကြုံရတယ်စမားဒီရက်ထဲမှာဆိုရင်ဒါမနေ့ကပေါ့เนาะလောလောဆယ်ဆိုရင်ဟိုပေါ့3ရက်4လပေါ့เนาะမနေ့ကဆိုရင်10နာရီချိန်လောက်ကစနေရှင်လောက်ကသူကကာမတိုင်မှာစောင့်နေရင်းနဲ့ရုတ်တရက်မူလဲကြသွားတယ်ရုတ်တရက်မူလဲကြပြီးတော့သူ3လစ်သွားတယ်ဗောနော်3လစ်သွားတဲ့အချိန်မှာကျွန်မဆေးုံပို့တယ်ဆေးုံကြီးပို့တဲ့အချိန်မှာသူအုံနှမညံနေလဲဟိုမရတော့ဘူးနောက်ပြီးတော့ဒီခန္ဓာကိုယ်ဒီဘာလို့ပြောမလဲဆိုတော့လှုပ်ရှားမှုတိတ်မရှိတော့ဗောနော်အုံနှမညံလည်းမရဘူးဆိုတော့ဆံဝင်နေစိတ်ကူးတမှုအပိုင်းမှာဆိုရင်ကျွန်တော်တို့ဒီစစ်စစ်တာတို့ဓာတ်မှန်ရိုက်တာနောက်ကောင်းဥကောင်းတက်မှန်ပေါ့ CD ရိုက်တာတွေရမှအစားကျွန်တော်တို့ကူညီပေးခဲ့ရတယ်ဒါပေမဲ့သူ့ရဲ့မညံလုံးဝပြတ်မရနိုင်လေပေါ့နော်ကျွန်တော်တို့ကဒီလိုမျိုးလူနာတယောက်ကောက်တယ်ဆိုတော့လူနာတယောက်ကိုကောက်ပြီးတော့ဒီတိုင်းခေါ်သွားလို့အဆင်မပြေဘူးဒီလူနာကငါကူယောဂါပါအခန်းရှိရလဲစီးကြိုရှိရလားသွေးတိုးရှိရလားဒီလောက်နေဘူးအချိန်အတွင်းမှာဆိုရင်အချိုကျသွားတာမျိုးလားသွေးပဲဆောင်းတက်သွားတာလားဒီတెంပရေချာကြောင့်ပေါ့နော်အပူချိန်ကြောင့်ဖြစ်တာအဲ့မျိုးပေါ့ယောဂါရရဲ့အခန်းရှိတာကြောင့်ပေါ့နော်ဒါမျိုးဖြစ်တာကြောင့်လားအပူချိန်ကြောင့်ဖြစ်တာလားဆိုတော့ကျမတို့ကမသိသေးတဲ့အတွက်နေရမ်းပူတဲ့အချိန်မှာကိုကျမတို့နှလုံးစီးကြိုတွေးတိုးပေါ့နော်ကြောက်ကတ်တချို့ကြတော့ယောဂါအခန်းရှိနေတဲ့လူတွေဒီအရန်နေပူတဲ့နေရာတွေကိုဒါမတော်သင့်ဘူးပေါ့နော်အရန်နေပူပြင်းတဲ့အချိန်ကိုမတော်သင့်ဘူးမနေ့စောစောတော့မဟုတ်ညနေပိုင်းလောက်ဆိုရင်ဒါအပြင်ထွက်တာတွေပါဆိုရင်အဆင်ပြေတယ်အရန်ပူချိန်ပြင်းတဲ့အချိန်မှာထွက်မယ်ဆိုရင်သူတို့အတွက်ကအတန်အန္တရာယ်ပါစိုးရင်ရတဲ့အာမျိုးပေါ့နော်ရုတ်တရက်မူလဲတာတို့အပူကြောင့်အပူချိန်လွန်ကဲတာကြောင့်ဖြစ်တတ်တဲ့ heat stroke ပေါ့နော်အဲ့ဒါတွေကြောင့်လည်းဟိုအုံတော်သူကြောပြတ်သွားတယ်ဒါမှမဟုတ်ရုတ်တရက်ပေါ့နော်မူလဲတယ်ဆိုရင်အဲဒီလဲကျတဲ့အပေါ်မှာမူတည်ပြီးတော့လည်းကောင်းနေထိတာလားခန္ဓာကိုယ်နဲ့လဲကျတာလားဘယ်လိုပုံစံကျလဲဆိုတာမသိတဲ့အတွက်ဒါအတန်အန္တရာယ်ဆုံးရှုံးသွားတဲ့အထိကိုဖြစ်နိုင်တာမျိုးပေါ့နော်လုံးနိုင်လေမနေ့ပိုင်းပဲနေဒီကမှရရင်ရောနားပေါ့ဆယ်နိုင်နောက်ပိုင်းဆိုနေနိုင်ကြတယ်ဒါကဒါအပြင်ညနေ9နိုင်တော့မှပြန်နေအဲ့လိုအဲ့တော့လေကိုကဒီနေရတဲ့အခုအချိန်နေ short short ထားတဲ့အခါကြတော့ပေါ့နော်ပုံမှန်ဝင်ငွေရောဘယ်လိုဘယ်လိုထိခိုက်လဲဝင်ငွေရောထိတာပေါ့ဒီရတဲ့ဆန်ကိုနေကမှမနေ့တော့လေကိုစူးတာဟုတ်ကဲ့ပြီးတော့ဘယ်လိုမျိုးတွေကာကွယ်ဖြစ်လဲအပြင်နေပါသွားတဲ့အခါလူကောင်ကကျွန်တော်ဆိုင်ကားသမားဆိုလက်ရှိပဲတဆိုးပဲအော်ထုတ်ဆောင်ဒါပဲလို့ရပါတယ်။ဒီတချို့ဆိုင်ကားရောထီးပါတယ်။ထီးပါအောင်လည်းတက်တာဒါဒီလောက်။အောင်လေးတို့ကြောင့်ထီးမတက်ဘူးလား။ထီးမတက်ဘူး။ထီးရပူလေးတယ်ဆိုင်ကားနေ။ထီးနေဆိုင်ကားလိုက်ဆောင်နေတာများ။ဆိုင်ကားရောပါ။ဒါပေမဲ့မထွက်နိုင်တော့ဘူးပေါ့။ဟာ။ဒါပေမဲ့ဆက်မထွက်နိုင်တော့ဘူးပေါ့လူ12နာရီလည်းဖြစ်နေတော့။နည်းနည်းပါးပါတော့နားနေရတော့နားပြီးတော့နင်းနေရတော့ဟုတ်ကဲ့။အပူချိန်တော့အပူချိန်ရဟတ်တယ်ဟုတ်ကျွန်တော်တို့ကဒီလိုပဲလက်လက်လေးပါလေးလက်ရှိလေးယူရဲအုတ်ထုတ်လေးစောင်းကြီးလေးနဲ့တော့ရစားတော့တောက်
ီအပူချိန်အနေနဲ့ကမြင့်တက်နိုင်မဲ့အခြေအနေကဒီအပူလိုင်းဖြတ်တယ်ဆိုတဲ့အပိုင်းမှာကကျွန်တော်ရှင်းပြခဲ့သလိုပဲပေါ့နော်ဟုတ်ကဲ့ပြီးခဲ့တဲ့နှစ်ပေါင်း30အတွင်းမှာဖြစ်ခဲ့တဲ့အပူချိန်ရဲ့ပြင်းပြအပူချိန်ရဲ့ဒီအထက်6ဒီဂရီ3ရက်တိုက်ဖြစ်မှာဆိုတော့ပြောမယ်ဆိုရင်တော့ပုံမှန်တဲ့6ဒီဂရီမြင့်တဲ့အခြေအနေ3ရက်တိုက်ဖြစ်မှာဆိုတော့ကျွန်တော်တို့ကတိုင်းနဲ့ပြည်နယ်ဒီအလိုက်ပေါ့ဒီပုံမှန်ဒီအပူချိန်တွေဘလို့ရှိတယ်ဆိုတဲ့ဥစ္စာ record ကသူကဒီမိုးဇလမှာပဲရှိတယ်ဒီ data တွေကအရင်အရေးကြီးတယ်တန်ဖိုးလည်းတအားကြီးတယ်ဒါတွေကမိုးဇလမှာတော့တို့စပြီးတော့ဒီမိုးဇလစတီထောင်တဲ့အချိန်ကစပြီးခုချိန်အထိဒီ data တွေရရှိတယ်ရှိတယ်ဆိုတော့ပုံမှန် temperature ကဘလောက်ပုံမှန် temperature ရဲ့အထက်6ဒီဂရီမြင့်တက်တာကဘယ်နေ့တွေမှာတော့ရှိနိုင်တယ်ရှိခဲ့တယ်ဆိုတဲ့ဥစ္စာကိုဖြစ်ခဲ့တဲ့အချိန်တို့ station တွေကတိုင်းပြီးတဲ့အချိန်ကြတော့မှဒါဒီအပူတိုင်းဖြတ်တယ်အပူလိုက်မပြတ်ဘူးဆိုတဲ့ဟာကိုဒါတည်ဝင်ကြီးညာချက်ထုတ်ပါပေါ့အဲ့တော့ဒီအချိန်တွေကကျွန်တော်တို့April အကုန်နော်အဲ့ဒီကနေပြီးတော့ May လတလလုံးတလလုံးကနေပြီးတော့မှတခါ May လဒီ June လဇန်လအထိဒါမုတ်တုံလေဝင်လာတဲ့အထိပေါ့နော်အဲ့ဒီအထိကိုကျွန်တော်ဒီအပူချိန်တွေကမြင့်တက်နေမှာမြင့်တက်နေမယ်ဆိုတော့ဒီကာလတလပေါ့အခု April လတလရယ် May လတလရယ်ဒီနလာမှာတော့ကျွန်တော်တို့အပူကိုချက်ပြီးတော့ရင်ဆိုင်နေရအောင်ပဲဒါတွေကိုတတိထားအောင်ပဲဟုတ်ကဲ့ပါတော့ကျွန်တော်တို့ကကဲလာပါတော့ကဲလာပါတော့ဟုတ်ကဲ့လုသားတွေပေါ့နော်ကဲလုသားဆိုတော့ကိုစိုက်ကန်းသမားတွေရှိတယ်နောက်ဟိုကုန်ထမ်းတဲ့လူတွေရှိတယ်နောက်ဒီဟိုစားပေါ့တက်စီမောင်းတဲ့အကိုတွေရှိတယ်ပေါ့နော်သူတို့တွေကိုဆိုရင်လည်းလက်လန်းမီတလောက်ပေါ့နော်ကျွန်မတို့နဲ့ပတ်ဝန်းကျင်မှာရှိမယ်ဒါမှမဟုတ်လည်းကျွန်မတို့တွားရင်းလိုင်းရင်းနဲ့ဆိုရင်သူတို့တွေကိုပြောပြဖြစ်တာကတော့ဒီအရန်ပူတဲ့နေပူချိန်ပေါ့နော်ဆယ်နာရီရက်နေပြီးတော့၃နာရီအတွင်းပေါ့အဲ့လိုမဖြစ်မနေဒီလုံနေရတယ်ဆိုရင်နောက်အရန်ပူတဲ့အချိန်ဖြစ်တဲ့အတွက်အရန်အေးတဲ့ရေတွေမတောင်းနဲ့နောက်ပြီးတော့ခနာကိုဒီ temperature နဲ့ညီရဲပေါ့နော်။တော့ရေနွေးနွေးတောက်တာမျိုးတို့အရေးရတဲ့နေရာမှာနေတာဒါမှမဟုတ်လေမဖြစ်မနေထွက်ရမယ်ဆိုရင်တော့မှပဲဒီဟွာပေါ့လိုအပ်ရင်ပေါ့နော်ဓာတ်စားတွေတောက်ဖို့တော့သွေးတိုးတွေပါရှိတယ်ဆိုတော့လည်းသွေးပေါင်းချိန်တွေပါတေချာချိန်ပြီးတော့မှတောက်ဖို့အဲ့လိုမျိုးပေါ့နော်။နောက်ဟိုဘယ်လိုပြောရမလဲဆိုရင်ကျမကြီးနဲ့ညီညွတ်တဲ့အဝတ်အစားဝတ်ထည်တွေပေါ့နော်အဲ့ဒါလေးတွေလည်းဝတ်ဖို့အဲ့ဒါလေးတွေလည်းတို့လည်းပြောပြဖြစ်တယ်မျှဝေဖြစ်တယ်ပေါ့နော်။ဟိုရှေ့လာလွန်ခဲ့တော့ဒီနစ်ဆန်ပိုင်းကဆိုရင်ဒီကားလုတ်သားတယောက်ဆိုရင်စိုက်ကားနေနေတော့စိုက်ကားပေါ်မှာနေဆုံသွားတာမျိုးပေါ့နော်နေရမ်းပူတဲ့အပူချိန်ကြောင့်အဲရုတ်တရက်သေဆုံးသွားတယ်ဆိုရင်ဒါအုံတော့သူကြောပြတ်ပြီးတော့သေဆုံးတာမျိုးလည်းဖြစ်နိုင်တဲ့အတွက်ဒီလိုမျိုးပဲနောက်နောက်နေလည်းမဖြစ်ရအောင်တခြားကားလုတ်သားတွေအတွက်ကစက်မကြီးစောင့်ရှောက်ဖို့အတွက်ကိုဒါမျိုးတွေလည်းကျွန်တော်ပြောပြဖြစ်တယ်မျှဝေဖြစ်တယ်ပေါ့နော်ဒီကာယလုတ်သားဒီရောနောက်ပြီးတော့မှကျွန်တော်တို့ဆောက်လုပ်ရေးလုတ်သားတွေပေါ့နော်ဆောက်လုပ်ရေးလုတ်သားတွေဆိုတော့ဒါကာယဒီညာနာလုတ်သားအကုန်လုံးပါတော့ပေါ့လေဒါနေပူထဲမှာအလုပ်လုပ်ရတဲ့လူပေါ့အဓိကနေပူထဲအလုပ်လုပ်ရတဲ့လူအဲ့တော့ပထမတစ်ချက်သတိထားရမှာကဒီခရမ်းလွန်ရောင်ကြီးခရမ်းလွန်ရောင်ကြီးက7နာရီရနေပြီးတော့နေတိုင်းပေါ့နေတိုင်း7နာရီရနေပြီးတော့ဒီတနာရီလောက်အထိကိုဒါခရမ်းလွန်ရောင်ကြီးအမြင့်ဆုံးအခြေအနေကျွန်တော်တို့အထူးသဖြင့်ကတော့ဒီအေယာဝတီတိုင်းရန်ကုန်တိုင်းပဲခူးတိုင်းပြည်ပြည်နယ်မွန်ပြည်နယ်နောက်အောက်ဘက်တနင်္သာရီတိုင်းအဲ့ဒီတောက်လျှောက်မှာကခရမ်းလွန်ရောင်ကြီးက extreme ascent သူကအမြင့်ဆုံးအဆင့်ကိုရောက်နေတယ်အဲကျန်တဲ့ပြည်နယ်တိုင်းတွေမှာကြတော့ဒါအလွန်မြင့်မားတဲ့အဆင့် very high အဆင့်ကိုရောက်တာရှိတယ်ရှိတယ်ဆိုတော့ဒီခရမ်းလွန်ရောင်ကြီးကဒီဆော့လွေလုပ်တဲ့လူပဲဖြစ်ဖြစ်ကာယလုပ်တာတွေပဲဖြစ်ဖြစ်သူတို့ချွေးတုပ်ရင်းနဲ့တော်မလို့ရှင်လဲအပေါ်မော်ရင်းနဲ့ဒီကိုမျက်မှန်အကာအကွယ်မပါဘဲနဲ့တိုက်ရိုက်ကြည့်လိုက်မိတယ်ဆိုလို့ရှင်ဒီအဓိကတော့မျက်စိပေါ့မျက်စိထိခိုက်နိုင်တယ်မျက်စိထိခိုက်နိုင်တော့အဲ့တော့နေပူထဲမှာလှုပ်လှုပ်ရတဲ့လူတွေတနာကြီးနဲ့၃နာရီကြာ
အပူဓာတ်ကိုခဏထားအောင်ဒီခရမ်းလွန်ရောင်ကြီးကိုအကာဝယ်နိုင်မှုအတွက်ကိုနေကိုတိုက်ရိုက်မကြည့်ဖို့ပေါ့နော်အဲ့ဒီဟာတခုတော့ကျွန်တော်တတိပေးခြင်းနဲ့ပြီးတော့မှဒီအပူဓာတ်အတွက်ကတော့တတ်နိုင်တော့ဟိုဘယ်လိုပြောမလဲအရေးအော်အော်ဒါအောက်မှာနေတာမျိုးလေးလောက်ရတယ်။နောက်ကျွန်တော်တို့ RF နိုင်ငံတွေမှာတွေ့ဘူးလိမ့်မယ်။သူတို့ပူလောင်နေတယ်။သူတို့ဆိုမှဆို50ဒီဂရီဆယ်လ်ဆီယပ်စ်အထက်မှာရှိနေတာများတယ်အပူချိန်က။ဒါပေမဲ့ဒီဟိုအင်ဂျီလက်ရှိကြီးတွေခေါင်းဆောင်ကြီးတွေနဲ့သူတို့နေကြတယ်။နေအောင်ကြီးတိုက်ရိုက်မထိအောင်ပေါ့နော်။နောက်ပြီးတော့မှဒီအပူကိုပြန်နိုင်တဲ့အပူကိုအာ reflection ဖြစ်နိုင်တဲ့ဒီအဖြူရောင်ဝတ်စုံတွေဝတ်ကြတာရှိတယ်။အနေရောင်အဲ့ကိုဝတ်တဲ့အဝတ်အစားရဲ့အယောင်ကလည်းတအားစကားပြောတယ်အနေအောင်ဝတ်လို့ရှိရင်အယောင်ရင့်တဲ့အယောင်ဝတ်လို့ရှိရင်အပူထံကိုအပူကိုစုပ်တယ်ဒီအဖြူရောင်ဆိုလို့ရှိရင်တော့အပူပြန်တယ်နောက်တစ်ခုကဒီ reflection ပို့ပြီးတော့ညားတာပေါ့လေအဲ့တော့ဒီအပြင်ဒီပူထဲမှာအလုပ်လုပ်တဲ့လူတွေဒီဒီအဝတ်အဝတ်အစားဒီဖြစ်နိုင်လို့ရှိရင်တော့ဟိုပူဝင်မဲ့လို့လက်ရှိဝတ်လိုက်တာဒီတိုက်ရိုက်နေအောင်ကြီးတိုက်ရိုက်ထိတဲ့တန်အားနေပြီးတော့ကာကွယ်နိုင်မယ်ကျောပြောင်ကြီးနဲ့လှုပ်လို့ချင်းပူဆိုးတယ်။အဲအဲ့ဒီအရာကြတော့အပူဒဏ်လဲခံရမယ်။နောက်တစ်ခုကခရမ်းလွန်ရောင်ကြီးထိတာကြောင့်မလို့ဖြစ်လာမယ်။တခြားကျန်းမာရေးယောဂဒီအရေးပြားနဲ့ပတ်သက်တဲ့ယောဂတွေဖြစ်လာနိုင်တာပေါ့။အဲ့ဒါတခုတော့ကျွန်တော်သတိပေးချင်ပါတယ်။အပြင်ဒီနေပူထဲမှာထွက်အလုပ်လုပ်နေတဲ့ကာယလုပ်သားတွေအတွက်ပေါ့။